မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်ပထမအဆုံးစစ်ကောင်စီတပ်ဘက်မှကြိုက်တုံပြူဟာမှုဗိုလ်မှူးကြီးအောင်ကျော်စိုးဦးဆောင်သောအင်အား60ပါစစ်တပ်ကအလံဖြူထောင်လက်နက်ချကြိုက်တုံပြူဟာတစ်ခုလုံးကို KNLA နဲ့တော်လှန်ရေးတပ်များကသိမ်းပိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ် KNU တပ်မဟာချောင်းနယ်မြေအတွင်းရှိကြိုက်တုံပြူဟာစစ်တပ်စခန်းမှပြူဟာမှုဗိုလ်မှူးကြီးအောင်ကျော်စိုးဦးဆောင်သောအင်အား60ဝန်းကျင်ပါတပ်ဖွဲ့ကKNNA ထံမှအလံဖြူထောင်၍လက်နက်ချအညံ့ခံလိုက်ကြောင်း KNU နှင့်ပြည်သူ့ကာကွယ်ရေးတပ်မတော်သတင်းရင်းမြစ်ကအတည်ပြုပြောဆိုပါရယ်မတ်လ14ရက်ညနေ4နာရီမိနစ်20အချိန်မှာ KNLA ဦးဆောင်တဲ့တော်လှန်ရေးမဟာမိတ်တပ်များထံမှဗျူဟာမှုဗိုလ်မှူးကြီးအောင်ကျော်စိုးဦးဆောင်တဲ့တပ်များကလက်နက်ချအညံ့ခံခြင်းဖြစ်ပြီးညနေ6နာရီအချိန်မှာနေမြေရှင်းလင်းလှုပ်ဆောင်ပြီးစီခဲ့ကြောင်းလက်နက်ခဲယမ်းများသိမ်းဆည်းရရှိကြောင်းသိရှိရပါရယ်ကျိုက်တုံပြူဟာကမနေ့ညနေ4နာရီမိနစ်20မှာရတဲ့ညနေ6နာရီမှာအားလုံးရှင်းလင်းပြီးတဲ့ပြူဟာမှုဗိုလ်မှူးကြီးအောင်ကျော်စိုးဦးဆောင်ပြီးအားလုံးအလံဖြူထောင်ပြီးလက်နက်ချတဲ့စစ်သားအရေအတွက်60ဝန်းကျင်ရှိပါတယ်ဟုမြေပြင်စစ်ရေးသတင်းရှင်းမြစ်ကပြောဆိုပါတယ်။အဆိုပါကျိုက်တုံပြူဟာစခန်းကုန်းကိုဇန်နဝါရီ29ရက်မှာစတင်၍ KNLA ဦးဆောင်တဲ့တပ်များကစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးရိခါနဲ့စစ်ကူမလာနိုင်စေရန်ပိတ်ဆို့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းမက်လာ14ရက်နေ့မှာဗျူဟာမှုဦးဆောင်တဲ့လက်နက်ချလာသဖြင့်အပိသက်သိမ်းပိုက်ရရှိခြင်းဖြစ်ကြောင်းသိရှိရပါသည်။စတိုက်တာကဇန်နဝါရီ29ရက်နေ့လောက်ကစတိုက်တဲ့မက်လာ13ရက်နေ့မှာတက်ရောက်ချိန်မုန်းနဲ့မက်လာ14ရက်နေ့ညနေမှာအားလုံးရတယ်။လက်နက်အများအပြားရာနဲ့ချီပြီးရပါတယ်။ကိုလူကြဆုံး3ယောက်ဒဏ်ရာရတာတော့များတယ်။လေရင်ဘုံကျဲလို့အနီးနားရွာကပြည်သူတွေထိခိုက်မှုများတယ်ဟု KNU တပ်မဟာ6ရှိစစ်ရေးသတင်းရင်းမြစ်ကပြောဆိုကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြဝတီတွင်တိုက်ပွဲပြင်းထန်နေရထိုင်းမြန်မာနယ်စပ်ထိုင်းလေပိုင်နက်မှာ F-60 တိုက်လေယာဉ်တချို့ပြန်တန်း၍ထိုင်းလေတပ်ကကင်းလှည့်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ထိုင်းမြန်မာနယ်စပ်ထိုင်းလေပိုင်နက်မှာ F-60 တိုက်လေယာဉ်တချို့ပြန်တန်း၍ထိုင်းလေတပ်ကကင်းလှည့်မှုများရှိကြောင်းထိုင်းသတင်းရင်းမြစ်တချို့ကပြောဆိုပါတယ်။ဒီနေ့မနက်ပိုင်းမှာထိုင်းတော်ဝင်လေတပ်ကနေ F-60 တိုက်လေယာဉ်တချို့ကင်းလှည့်ပြန်တန်းလာရှိပါတယ်။မြန်မာဘက်အချမ်းမှာလေရင်တွေနဲ့ဘုံကျဲတာတွေလက်နက်ကြီးပစ်တာတွေမနေ့ညပိုင်းရောဒီမနက်ရောတောက်လျှောက်ရှိနေလို့ထိုင်းဘက်ကနေလေကြောင်းလှည့်မှုတွေလုပ်တယ်လို့သိရပါတယ်ဟုထိုင်းသတင်းရင်းမြစ်ကပြောဆိုပါတယ်။ထိုင်းမြန်မာနယ်စပ်မြဝတီမြို့နယ်မှာမက်လ9ရက်နေ့မနက်ပိုင်းမှစတင်ပြီးတင်ငန်းညီနောင်ရှိစစ်ကောင်စီခြေလင်တပ်ရင်းခမာရ355တပ်နဲ့စစ်ဗျူဟာကုန်းနေရာတပ်ရင်းတပ်ဖွဲ့များကို KNLA ပူးပေါင်းတပ်ဖွဲ့များကစတင်တိုက်ခိုက်ခဲ့ကြောင်းခမာရ355တင်ငန်းညီနောင်ရဲစခန်းကိုတင်ပိုက်ရရှိနိုင်ခဲ့ကြောင်းယနေ့မနက်အထိစစ်ကောင်စီတပ်ရဲ့ဗျူဟာကုန်းနဲ့တပ်ရင်းများကိုဒေါ်လန်ရေးတပ်ဖွဲ့များကဆက်လက်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲများပြင်းထန်နေကြောင်းယနေ့မှလည်းစစ်တပ်ကတိုက်လေယာဉ်များနဲ့ဗုံးကျဲမှုများဇက်တိုက်လှုပ်ဆောင်ခဲ့ကြောင်းသိရပါဗျ။ထိုင်းမြန်မာနယ်စပ်အနီးမြဝတီမြို့နယ်ထဲမှာတိုက်ပွဲများပြင်းထန်နေသဖြင့်ထိုင်းတပ်မတော်ကထိုင်းမြန်မာနယ်စပ်တစ်လျှောက်အတိုင်းဘက်ခြမ်းမြို့နယ်5ခုမှာလုံခြုံရေးများအထူးတွန်းမြင့်ထားပြီးကင်းလည်နေကြောင်းထိုင်းမီဒီယာမှမတ်လ9ရက်နေ့မှာသတင်းဖော်ပြခဲ့ပါဗျ။ထိုင်းမြန်မာနယ်စပ်မဲဆောင်မြို့နယ်အပါအဝင်အုံဖန်မြို့နယ်ပိုဖန်မြို့နယ်မဲလမတ်မြို့နယ်နဲ့ထားဆောင်ရဲမြို့နယ်များမှာထိုင်းတော်ဝင်တပ်မတော်မှမက်လ9ရက်နေ့မှစတင်၍လုံခြုံရေးတိုးမြင့်ချထားကြောင်းရင်းအပြင်နေ့စဉ်ကင်းလက်စစ်ဆေးမှုများကိုပါအရှိန်ဟုန်မြင့်ပြုလုပ်နေကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီအားနှီးကုန်းချုပ်သွားနိုင်သည့်အနောက်ဘက်စစ်မျက်နှာဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်နိုင်ငံ၏အရှိန်မြောက်ဘက်မှ10နှစ်ခွန်ထိုးစစ်ကြီးနဲ့တူတဟုန်တို့အောင်မြင်မှုများရလာခဲ့သောတိုက်ပွဲအရှိန်အဟုန်ဟာရုတ်ချင်းထိုးကျသွားတော့လေပြည်တွင်းစစ်ကြီးရဲ့ဗဟိုဆွဲအားဟာနိုင်ငံအနောက်ဘက်ခြမ်းကိုဥလဲလာခဲ့ပါတယ်။ညီနောင်သုံးပေါ်မဟာမိတ်အဖွဲ့ဝင်လည်းဖြစ်တဲ့ရခိုင်တပ်တော်ဟာရှမ်းမြောက်ဒေသကဲ့သို့၎င်းတို့ပြည်နယ်မှာလည်းအာဏာသိမ်းတပ်များကိုမောင်းထုတ်နိုင်ရဲနိုဝင်ဘာလလယ်မှာစ၍ထိုးစစ်ကြီးကိုရဲဝံပြတ်သားစွာမိကုံရန်ကုန်စတင်လာခဲ့ပါတယ်။စစ်ကောင်စီအတွက်လွန်စွာအန္တရာယ်ကြီးမားလာတဲ့ဗေးချက်နှံချက်အဖြစ်နဲ့ရင်ဆိုင်ရပြီဖြစ်ပါတယ်။ဘူမိပထဝီအဖြစ်မင်္ဂလာပင်လယ်အော်နဲ့ပြည်မအကြရှိလုံစွာအရေးပါလာတဲ့ရခိုင်ပြည်နယ်ကိုလက်လွတ်လိုက်ရပြီဆိုကလက်ရှိပြည်တွင်းစစ်မှစစ်ကောင်စီအဖို့မဟာဗျူဟာမြောက်ရှုံးနိမ့်သွားသည်ဆိုသည်ကိုထုတ်ဖော်ဝန်ခံစရာပင်မလိုတော့အောင်ပေါ်လွင်ထင်ရှားလာပေတော့မည်ပြည်မဘက်မှတိုက်ပွဲများကဟိုနေရာဒီနေရာလိုမျိုးဆက်၍ဖြစ်ပွားနေုံမည်ဖြစ်တော့လေရခိုင်ပြည်နယ်ကိုလက်လွတ်လိုက်ရခြင်းကြောင့်နေပြည်တော်ရှိအာဏာသိမ်းအဖွဲ့အလင်းမြန်ပြိုလဲသွားနိုင်သည့်အရေးသို့မဟုတ်အတွင်းမှပောက်ကွဲထွက်လာမယ့်အရေးကမြည်တို့မှရှောင်လွှဲရတော့မည်မဟုတ်ဟုဘန်ကောက်အခြေစိုက်မြမအရေးကျွမ်းကျင်သူအန်တိုနီဒေးဗစ်ကအာရှတိုင်းစာဆောင်မှဆောင်းပါးတစ်ပုဒ်မှဖော်ပြထားပါသည်စစ်ကောင်စီတပ်များဟာအကယ်၍အေအာပွင့်လင်းရသည့်ကုန်မီမေလာအထိတောင်းခံထားနိုင်ပြီဆိုလျင်2025အထိဆက်၍အသက်ဆက်နိုင်ပြီဖြစ်ပါသည်တို့တို့ဖြစ်နိုင်မှုကအဓိကကျတဲ့မြို့များကိုလေချောင်းရေချောင်းနဲ့လက်နက်ကြီးဖြစ်ကူများနဲ့ထိန်းထားနိုင်မှဖြစ်ပါမယ်
အသက်45နှစ်သားရှိသေးတဲ့ဘိုးချုပ်ထွန်းမြတ်နိုင်ဦးဆောင်နဲ့ရခိုင်တပ်တော်ဟာမြောက်ပိုင်းရှိစည်ရီးလေးကျင်းရစခန်းများမှာ2045အတွင်းရခိုင်ပြည်နယ်အတွင်းစတင်ဝင်ရောက်လာခဲ့ရမှာဒေသခံလူလူရဲ့ထောက်ခံမှုကိုရရှိလာခဲ့ပါတယ်2020-2023 အပြည့်ရရေးသဘောတူညီချက်ဖြင့်အကျိုးများစွာဖြစ်ထွန်းလာခဲ့ပြန်ပါတယ်။ရခိုင်တပ်တော်ရဲ့နိုင်ငံရေးဥဆောင်အဖွဲ့ဖြစ်တဲ့အာရကန်အမျိုးသားအဖွဲ့ချုပ် UNLA ဟာကျေးလက်ဒေသများအားအခိုင်အမာစည်းရုံးထိန်းချုပ်နိုင်ခဲ့ပြီးအုပ်ချုပ်ရေးရန်နေရာကိုထူထောင်လာနိုင်ခဲ့ပါတယ်။ရခိုင်တပ်တော်သည်လည်းလူငယ်များကိုစည်းရုံးနိုင်ခဲ့ပြီးတိုက်ပွဲဝေးအနေထားရောက်အောင်လေ့ကျင့်ပေးနိုင်ခဲ့ပါတယ်။ဝါပြည်နယ်တပ်တော်နဲ့၎င်းတို့အားလေ့ကျင့်ပေးခဲ့တဲ့ကချင်လွတ်မြောက်ရေးတပ်တော်ပြီးလျင်စနစ်အကျဆုံးနဲ့အထူးရောက်ဆုံးလက်နက်ကိုင်တပ်ဖွဲ့ကြီးဖြစ်ထွက်ပေါ်လာခဲ့ပါတယ်။ရခိုင်တပ်တော်မှာအင်အား3000အထိရှိလာခဲ့ပြီးဟုဆိုပါတယ်။အတည်ပြုနိုင်ခြင်းမရှိသေးတော့လဲရခိုင်နဲ့ချင်းပြည်နယ်များအတွင်အနည်းဆုံးတပ်ဖွဲ့ဝင်အင်အား15000အထိပါဝင်တိုက်ခိုက်နေပြီဖြစ်ပါတယ်။ကချင်နဲ့ရှမ်းဒေသဘက်မှာတပ်အင်အား1500ခန့်ချန်လက်ထားခဲ့ပါတယ်။ကချင်ပြည်နယ်မှာကီလိုမီတာ600ခန့်ဝေးတဲ့ရခိုင်တို့ထပ်ဖို့လမ်းကြောင်းအတွက်အခက်အခဲများရှိနေခဲ့တော့လဲကလတန်မြို့ဝရှိပလဝါမြို့ကိုသိမ်းပိုက်နိုင်ခဲ့ခြင်းကြောင့်ထပ်ဖို့လမ်းကြောင်းပွင့်သွားပြီးလက်ရှိထိုးစစ်ကြီးအတွက်အထောက်အကူများစွာရသွားခဲ့ပါတယ်။အကယ်၍ညီနောင်သုံးဘော်မဟာမိတ်အဖွဲ့ဟာရှမ်းမြောက်ဒေသမှာတင်စီရမိခဲ့တဲ့လက်နက်ခဲယမ်းများလက်နက်ကြီးများလေရင်ပစ်ဆက်တနက်များကိုစကိုင်းနယ်မကွေးတိုင်းတောင်ပိုင်းကိုဖြတ်၍အောင်မြင်စွာပေးပို့နိုင်ရေးအတွက်ပလောဝါနဲ့ကလတန်မြေဟာလာမဲလာများအတွင်လုံစွာအရေးပါတဲ့ထောက်ပို့လမ်းကြောင်းများဖြစ်လာပေလိမ့်မည်။ယခုအခါရခိုင်တပ်တော်ဟာစိတ်တရေရာအရာအမြင့်မားဆုံးအနေထားရောက်လာနေတော့လဲမသိနိုင်သေးတဲ့အကြောင်းနှစ်ရက်ကရှိလာနေပါတယ်။ပထမအကြောင်းကတပ်ဖွဲ့စည်းပုံနဲ့သက်ဆိုင်နေပါတယ်။လက်နက်အပြည့်စုံတပ်ဆင်ထားတဲ့တရင်စာအင်အားရှိတဲ့တပ်များကိုလှင်မြန်စွာရွေလျားနိုင်မဲ့တပ်ဖွဲ့များအဖြစ်ပြောင်းလဲနိုင်ပြီလို့ဆိုသိပင်ဖြစ်ပါတယ်။သို့မှသာပြည်내အနက်ဦးစားပေးပြစ်မှတ်များကိုဆက်လက်တိုက်ခိုက်နိုင်ပြီဖြစ်ပြီးမြို့နယ်အဆင့်နေမြေလုံးကျုံကြီးကိုတာဝန်ယူရမယ့်အဖွဲ့များတီးခြားထားရှိဖွဲ့စည်းနိုင်ရမည်ဖြစ်ပါတယ်။ထို့ကဲ့သို့အဖွဲ့များဟာအထူးကတိုက်ခိုက်ရေးတပ်များကဲ့သို့အပြည့်ဝလေ့ကျင့်ထားစရာမလိုအပ်ပေ။ဒုတိယတကြောင်ကမဟာပြူဟာပိုင်းဖြစ်ပါတယ်။စီးရီးလေးလာသုံးသက်သူများကယုံကြည်နေကြသည်မှာအေးအေးဟာစစ်တွေအားဝိုင်းပတ်ပြီးတင်းယူကစစ်ကောင်စီအားတချီတဲ့ဖြင့်အလဲထိုးလိမ့်မည်ဟုယုံကြည်နေကြပါတယ်။အန်ဒီအလဲတိတ်မများလားဟုပြောရရမယ်။နောက်ထပ်ပြူဟာတစ်ခုကအစ်စ်တွေကိုချန်လက်ထားပြီးအင်အားချင်းနဲ့တဲ့ပတ်ဝန်းကျင်မျိုးများကိုအရင်တင်းယူရေးဖြစ်ပါတယ်။လက်ရှိမှာပုံနာကျွန်းပေါက်တော်မင်းပြားမြောက်ဦးကြောက်တော်မြေပုံနဲ့ချင်းပြည်နယ်ပလဝမြို့နယ်တို့ကိုတင်ပိုက်ထားပြီးဆက်လက်၍လည်းရသေးတောင်ဘူးတီတောင်နဲ့မောင်တော်မြို့များရှိစစ်ကောင်စီလက်ကျန်တပ်စခန်းများကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းအေးအေးကဆိုထားပါတယ်။တိုကဲ့သို့ဖြစ်လာရင်စစ်ကောင်စီတပ်များအားအရင်ခွဲထုတ်နိုင်မှဖြစ်ပါမယ်။အထူးသဖြင့်လေကြောင်းပစ်ကူကိုအားနည်းသွားစေရန်ဖြစ်ပါတယ်။ထို့အတွက်စနစ်တကျညှိနှိုင်းပြီးနေရာအနက်တပြိုင်တည်းလိုလိုတိုက်နိုင်မှဖြစ်ပေမည်။အေးအေးအဖို့ကထို့သို့တခါဘူးမျှလုံနိုင်မှုချင်းမရှိဖြစ်နေပါတယ်။ရခိုင်ပြည်နယ်ဟာဆင်းရဲသောပြည်နယ်ဖြစ်၍မြန်မာစစ်တပ်အတွက်တပ်သားတွေစုဆောင်ရန်နဲ့လိုအပ်လျင်လိုအပ်သလိုအကာအကွယ်မဲ့ရိုဟင်ဂျာမွတ်စလင်များကိုမောင်းထုတ်ရန်လောက်သာစိတ်ဝင်စားခြင်းခံရတဲ့ပြည်နယ်လည်းဖြစ်ပါတယ်။စစ်တပ်ဟာနိုင်ငံရေးစီးပွားရေးစည်းရေးအရာအင်အားချင်းနဲ့လာနေပြီးတခါကရှိခဲ့မှုတဲ့ယုံကြည်ချက်ဆိုသည့်စိတ်တက်အင်အားများကုန်ခန်းလာနေပြီဖြစ်၍ရခိုင်ကိုကြာရှည်ထိန်းထားနိုင်တော်မူမဟုတ်ပေ။ရခိုင်တိုက်ပွဲဟာမြန်မာတို့နောက်ထပ်မြင်းများကြကြဒုက္ခများခံရအောင်မည်ကိုအဆုံးဖြတ်ပေးလာတော်မူဖြစ်ပါတယ်။